ကျွန်တော်နာမည်ဥကျော်မင်းဆန်ပါခင်ဗျာကျွန်တော်ကဂီတလောကနဲ့တော့မပတ်သက်ပါဘူးကျွန်တော်ကစာသင်တဲ့ကျောင်းဆရာတယောက်ပါအခုဒီစီဇန်ကိုစပြီးတော့ idea ရတဲ့ရဲအောင်ဟင်းခေါ်ရဲကြီး wanted ဒီဂီတအဖွဲရဲကြီးပေါ့နော်သူကကျွန်တော်တပည့်ဆိုတော့သူကဒီ idea လေးကိုချပြတော့ကျွန်တော်ကနေပဲအသီးသီးမှတပည့်တွေရှိတော့သူကတော့ဂီတပဲတီးတာဆိုတော့ကျန်တဲ့ဟို link ချိတ်ဆက်တာလေးတွေအမဒီခုဒီစီဇန်ကိုမှတ်တမ်းတင်ဗီဒီယိုလိုက်ရိုက်နေတဲ့စက်ပိုင်းဆိုတာလည်းတပည့်ပဲပေါ့နော်တရောထိုးတဲ့ကိုအောင်သွေးတို့ပါလို့ဆိုတာကိုညီလိုဖြစ်နေတော့အဲသူတို့အားလုံးနဲ့ချိတ်ဆက်လင်းချိတ်ဆက်တဲ့အလုပ်တွေကိုကျွန်တော်ကလိုက်လုပ်ပေးတာဟုတ်ကဲ့ကျွန်တော်အနုပြနာမည်ကရေးကြီးပါနာမည်ရောရောင်းဟင်းအဲတီးခတ်တဲ့ဘန်ကတော့ကျွန်တော်ကရေပါမှတီးရဲနောက်ဝမ်တက်မှတီးရဲအခုလောလောဆယ်တော့ကျွန်တော်ဒီအပြင်မှာပဲတီးနေတယ်ကျွန်တော်နာမည်ကအောင်သွေးပါကျွန်တော်တေရောဆရာပေါ့ဆိုတော့ဒီ group မှာကျွန်တော်တေရောပဲတီးမှာပါ channel ဘိုင်းဘာမှမလုပ်ပါဘူးကျွန်တော်နာမည်ကတော့စက်ပိုင်းပါphotographer ပါဒီလက်ရှိဒီဖွဲ့မှာတော့ကျွန်တော်မှတ်တမ်းဗီဒီယိုရိုက်ကူးရေးကိုကျွန်တော်တာဝန်ယူပေးရပါတယ်ဗျဂီတသမားတွေစုကြတယ်ပေါ့စုပြီးတော့အဲအစိုးတော်ကတော့ဟိုမှာပူပူကပါဝင်ကူညီမယ်လို့ကြားတယ် man agree ပါမယ်နောက်တစ်ခါဖြိုးပြေဆုံးပါမယ်ဒါလောလောဆယ် first step မှာပေါ့နော်နောက်ပိုင်းနောက်ပိုင်းนี่ပါဝင်ခြင်းနဲ့အမှုပညာရှင်တွေကိုလည်းဟိုပါဝင်ဖို့ကန့်လန့်ရင်းနဲ့ဒီစီဇန်ကိုဆက်သွားမယ်ပေါ့အမှန်တော့ကိုဗစ်မြန်မြန်ပြီးသွားမယ်ဆိုတော့ဒီစီဇန်မြန်မြန်ရပ်သွားမှာပေါ့လေအဲ့ဒီမှာစတူဒီယိုမှာအသံတွေတွင်းမယ်တွင်းပြီးလို့ရှိရင်အခုကျွန်တော်တို့ဒီနေ့ဆိုရင်ဒီရပြီးလို့ရှိရင် link studio ကိုသွားကြမယ် link studio မှာအသံတွင်းမယ်တန်တွင်းပြီးတော့ဒီ online ကနေ entertainment လုပ်ချင်တာဒီအပြင်မထွက်ရတဲ့ဟို quarantine လုပ်နေတဲ့သူတွေ online ကနေပြီးတော့မှmusic entertainment တခုလုပ်တာဟို donation လဲလက်ခံပါ online donation ပေါ့เนาะ online donation ကိုလဲပြီးဘဏ်အကောင့်ဖွင့်ပြီးတော့လက်ခံဖို့တိုင်ပင်ထားကြတယ်ဒီရလာတဲ့ donation တွေကိုလဲထိရောက်တဲ့နေရာတွေမှာပြန်လူမယ်စင်းစရာတွေကိုလဲဒီ page မှာပေါ်ပြမယ်ပေါ့เนาะအတိအကျပေါ်ပြသွားဖို့ရှိတယ်ဥမာဆရာမကြီးတမင်းအောင်နဲ့ဆက်သွယ်ဖို့အစီအစဉ်ရှိတယ်နောက်တစ်ခါဥမာတကယ်ဖြစ်နေတဲ့နေရာတွေပေါ့ဥမာဝေပါကီဆေးရုံတို့လို့နော် quarantine လုပ်နေတဲ့နေရာတွေမှာတကယ်လိုရတဲ့နေရာတွေမှာဒီမွေကြီးတွေကိုပြန်လူပြီးတော့စင်းစရာတွေကို page ကနေပေါ်ပြဖို့ရှိတယ်။ဒီကျွန်တော်တို့ဒီ season အတွက်ထောင်ထားတဲ့ page ရဲ့နာမည်က Escape from Pandemic Disease ကဘာကယောဂါမှာလွတ်မြောက်ခြင်းဆိုတဲ့ page လေးကိုထောင်ထားပါတယ်။လူရှင်နေနေတော့ရောက်လူတန်းတဲ့နေရာတွေမှာကိုယ်တိုင်ကိုယ်ကျ live လူတန်းခြင်းနဲ့ဆိုလည်းရတယ်။ဟိုရည်ရွယ်ထားတော့မွေကြီးတစ်ခုတည်းမဟုတ်ဘူးခင်ဗျာ။ဥမာပြပီးဝဆုံနေလူမလား mess တွေလူမလားဒီယောဂနဲ့ပတ်သက်လို့ကာဝေးပစ္စည်းတွေလှူတန်းတို့လည်းရတယ်ခင်ဗျာအဲကျွန်တော်ဟိုနာဂက်ကဆောင်းပေါ့နာဂက်မှာကျွန်တော်တခါလှုပ်ခူးတယ်လှုပ်ခူးတော့အဲဘယ်လိုပြောမလဲအတိအကူတယောက်ပေါ့အကူတယောက်ကသူကချမ်းသာပေါ့နော်သူ support ပေးတယ်ကျွန်တော်ပေးတဲ့အတွက်ကျွန်တော်တငယ်ချင်းနဲ့အကုန်ကျွန်တော်နာဂက်မှာတော်တော်များများကြီးကိုတွားခဲ့တယ်အရာဝေးတန်းပတ်ကိုအဲ့ဥစ္စာရှိခဲ့ဘူးလေရှိခဲ့ဘူးတော့အခုဒီကဒါဖြစ်ဖြစ်တော့လေဒါမှမဟုတ်ဒါတော့အရင်နာကင်းနဲ့တော့မတူဘူးပေါ့နော်ကျွန်တော်လည်းနားမလည်ဘူးဒီယောဂရဲ့သဘောတရားပေါ့နော်ဒါမှမဟုတ်လှုပ်ရှင်တယ်ဘာလှုပ်ပေးရမလဲမသိဘူးဒါမှမဟုတ်လှုပ်တတ်တာဒါပဲရှိရအောင်ဟိုကျွန်တော်တီးပြင်မယ်ဘာဖြစ်လဲဆိုကျွန်တော်တွေးမိလိုက်တဲ့တစ်ခုကဘာလဲဆိုတော့သူတို့အိမ်ထဲမှာနေရမှာဆိုရင် online တော့ပို့လှုပ်ရမှာပဲအဲ့အတွက်သူတို့ကျွန်တော်တို့ဖြောက်ပြီးနေမယ်သူတို့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ရှိဘူးလာပြီးတော့ဆိုပြီးမဲ့တကယ်ကြီးအဆူတွေရှိမယ်အဲ့ဆူတွေနေရနေပေါ့သူတို့ဟိုအာဝိစကားကြီးကြားမယ်အဲဒါမျိုးပေါ့အဲ့လိုမျိုးလေးကိုစိတ်ကူးမိတဲ့အတွက်ဒီကိစ္စကိုအကောင်ဖော်မိတာပေါ့နော်နှစ်မျိုးရှိတာပေါ့ကျွန်တော်အခုလုံးမဲ့ဂီတမှာကြတော့နှစ်မျိုးကပါလဲဆိုတော့တစ်မျိုးကကြတော့ဟိုအဆူတွေနေဒီပုံမှန်တီးဆိုနေတဲ့ပုံစံမျိုးပေါ့နောက်တစ်မျိုးကကြတော့တရောနဲ့ဟို melody instrument လေးတွေတီးပြီးတော့ဟိုဖြောပြေးမဲ့အပိုင်းပေါ့နော်ကျွန်တော်ဟိုအဆူမပါဘဲနဲ့တီးတဲ့အပိုင်းနှစ်မျိုးပေါ့အဲ့မှာမှကျွန်တော်ကတရောသမားကျွန်တော်တယောက်တည်းမဟုတ်ဘူးကျွန်တော်ပြင်တော့နှစ်ယောက်ရှိသေးတယ်နှစ်ယောက်ဆိုသုံးယောက်တရောသုံးယောက်ပေါင်းပြီးတော့ဟိုဂီတာဘန်နဲ့တီးရင်လည်းတီးမယ်တချို့အပိုင်းနေကြရင်တီးမယ်တချို့အပိုင်းနေကြလည်းအစိုးလုံးမှပူပူလိုင်းပူပူစုမယ်ပေါ့ပူပူတခြင်းတွေမှလည်းကျွန်တော်တီးထားရပဲဆိုတော့ဟိုကျွန်တော်နဲ့ပတ်သက်တဲ့အဲ့လိုကျွန်တော်တီးထားတဲ့တခြင်းမျိုးတွေနဲ့ပူပူနဲ့အဲ့လိုတွဲတီးတာလို့ဖြောပြေးရေးလောက်တာနောက်ဖြောပြေးဆုံးတခြင်းဆိုလည်းဖြောပြေးဆိုလားရိတ်တို့ဘာလို့ဆိုတရောပါတာပဲလေအဲ့အဲ့ဆိုတော့သူတို့တခြင်းတွေအဲ့လိုသူတို့တခြင်းတွေကိုအဲ့လိုဖြောပြေးမယ်ပေါ့နော်ကြံတွင်းမှာပေါ့လူတွေပြင်မထွက်တဲ့အချိန်ကြံတွင်းမှာ online လေးကိုကြည့်ပြီးတော့ကျွန်တော်တို့ဥပမာကျွန်တော်တို့ဖီယာတစ်ခုခုဂီတအရသာလေးတစ်ခုခုသူတို့
ရသွားပြီဆိုလို့ချင်းကျွန်တော်ကျင်နေပါတယ်အဲ့လိုပုံဝင်လင်းလင်းပြောရရင်အခုကျွန်တော်တို့ခက်ခဲနေတာတော့ဟိုအားလုံးကအလုတ်ကန်ညက်နေကြတယ်ဗောကျွန်တော်တို့ကိုယ်တိုင်လည်းညက်နေတယ်အကုန်လုံးရှိသမျှလူတွေလည်းအကုန်လုံးအလုတ်ညက်နေကြတဲ့အချိန်မှာတော့ဟိုကျွန်တော်လှုပ်ချင်တဲ့စိတ်နဲ့ဒါလုံနေကြပေမဲ့အခုဖတ်ထွေးထွေးအသုံးကြီးတရားထားကျွန်တော်တို့အခက်ခဲရှိတယ်ဒါပေမဲ့တက်နိုင်သမျှတွေကတော့ကျွန်တော်တို့အခုကိုယ်အိတ်ထဲကနေကိုယ်ဆိုင်ပြီးတော့အားလုံးဝိုင်းလှုပ်ပင်းနေကြရပေါ့နော်အဲ့လိုကျွန်တော်တို့လှုပ်ပေးတဲ့ရွယ်ချက်လေးအထမြောက်ပြီးတော့အောင်မြောင်လို့လည်းကျွန်တော်တို့ဖြစ်ကျင်တဲ့ဆန္ဒတွေကိုဝိုင်းပြီးတော့လူဝေးပါလို့လည်းကျွန်တော်မေတ္တာရက်ခံပါတယ်ဗီဒီယိုဖိုင်လေးလည်းတွေ့ရတယ်ပေါ့နော်အဲ့ဒီ quarantine လုပ်နေတဲ့နေရာတော်၎င်းစေးရုံရှိမှ၎င်းတနေရာဖြစ်လိမ့်မယ်သူတို့ပြောပြနေတယ်ဂီတာလည်းပြောပြနေသူစီကန်တိုင်းပေါ့လေ၃မိကွာလေးဒီမှာခုံလေးချပြီးတော့မှဂီတာတီးပြီးပြောပြနေကြတယ်အဲအဲ့ဒါလူမျိုးလေးလူမျိုးလဲလှုပ်ဆဲခြင်းနဲ့လို့လဲသူတို့ပြောပြရတယ်ကျွန်တော်အဲ့လိုပေါ့ဒီဟိုကျွန်တော်တို့ဒါအခုဒီ season နဲ့ဆိုင်မဆိုင်တော့မသိဘူးပေါ့နော်ရန်ကုန်တက္ကသိုလ်ရာပြည့်ပွဲမှဆိုလို့ရှိရင်ရန်ကုန်တက္ကသိုလ်ရာပြည့်ပွဲဒီဇင်ဘာ5ရက်နေ့ရပေါ့ဒီ RC ထဲမှာကျွန်တော်ဘဲစီဇန်ပေးတာပေါ့နော်ဒီဆက်ဆက်ပြီးတော့အဲမှာခုနရေအောင်ဟင်းတို့လည်းရေကြီးတို့လည်းဂီတာတီးကြတယ်နောက်ကျွန်တော်ကိုရာဇာတို့ပေါ့လည်းပါတယ်နောက်ကိုအောင်သူရတရောထိုးတယ်ပေါ့ vocal တော့မပါဘူး instrumental တီးတာလူတော်တော်စိတ်ဝင်စားတယ်လူတော်တော်လေးဟိုဂီတာစိတ်ကိုအများကြီးခွန်အားဖြစ်စေရလေအဲ့မှာလည်းလူတွေတော်တော်လေးဟိုပထမနေ့နဲ့မတူဘဲနဲ့တော်တော်လေးဟို active ဖြစ်သွားတယ်ပေါ့နော်အဲ့ပွဲတော်လေးကဟုတ်ကိုထပ်တယ်လို့ရတဲ့အဆိုတော့အတီးပေါ့သူတို့ကတော့သူတို့တချင်းနေပဲသူတို့ဆိုခိုင်းပါဘာဖြစ်လို့ဆိုဒီတချင်းပဲပြန်ကြခိုင်းပါပုံစံတစ်မျိုးနဲ့ပေါ့ဟိုလူမျိုးကြီးလူကျွန်တော်တို့ team sound အနေနဲ့တော့မရှိသေးဘူးလောလောဆယ်မှာပေါ့ဒါပေမဲ့ဒီလိုသူတို့ရဲ့နာမည်ကြီးရဲ့တချင်းတွေကိုပဲကျွန်တော်တို့ပြန်ပြီးတော့တီးပြီးတော့ဒီဟောပေါ့ရိုးရှင်းရှင်းလေးပြန်ပြီးတော့တီးပြပြီးတော့သူတို့ဟောပြောပြရဲပေါ့ဗျအဲ့ဒီပုံစံအခုလောလောဆယ်ခံစားနေရတာတော့အဲ့လိုကြောက်နေရဲ့ဥစ္စာကြီးတခုဟိုမကြောက်နဲ့လို့တော့တောင်းမပြောလို့မရဘူးဗျာဒါပေမဲ့ကျွန်တော်တို့ကတော့မကြောက်တော့ဘူးမတူပောက်တဲ့နဖူးမထူးပါဗျာဒီမှာဒါပေမဲ့လည်းဟိုလှုပ်ရမှာပဲဒါပေမဲ့လှုပ်မယ်ဒါပေမဲ့ကျွန်တော်တို့ကလှုပ်ပြီးနေတာဒါပဲရှိရတဲ့အတွက်ကျွန်တော်ဒါလှုပ်ရတယ်ဟိုနာဂစ်တို့ကတခါပရာဟိတာလှုပ်ဘူးတယ်တီးဘူးတယ်နောက်တခါကျွန်တော်ဟိုကိုနေဝင်းတို့ကိုရဲလွင်တို့မေးစီမလိုက်ကိုရဲလွင်တို့နဲ့လည်းအဲ့လိုပရာဟိတာတွေလိုက်ပြီးတော့တီးဘူးတယ်နောက်ကိုနေဝင်းကျွန်တော်ဟိုကလည်းမောင်းလာပြေကိုကိုနေဝင်းနဲ့လည်းဂျေဘေးလူကန်ဒီမှာကျွန်တော် live ပါရပါအဲ့တော့ဟိုပရာဟိတာဒီ live တီးရတဲ့ကိစ္စတွေကကျွန်တော်ဘယ်လိုကောင်းမလဲအသားကျနေပြီအသားကျနေဆိုတော့ဒီတစ်ခေါက်လည်းဒါလည်းပရာဟိတာပဲပေါ့နော်အဲပရာဟိတာလောက်အောင်ပေါ့ဒါပေမဲ့ဒီဘိုင်းမှာကျွန်တော်ကိုဘကအရင်တော့ကိုကနောက်လိုက်ဖြစ်ပေါ့နော်အခုတော့ကျွန်တော်ကနည်းနည်းဟိုကဖြစ်လာတာပေါ့ပြောရရင်ကျွန်တော်ပါဝင်လာပြီပေါ့ကျွန်တော်တငငချင်းတွေမိတ်ဆွေတွေပါဝင်လာတဲ့ပုံစံဖြစ်လာတော့နည်းနည်းအကြီးပိုင်းနဲ့ပါလာပြီပေါ့နော်အဲ့လိုမျိုးပြောလေတော့အရင်ထက်တော့ပို့ပြီးတော့ခရူးဆိုင်ပြီးလောက်အောင်ပါပေါ့နော်ကျွန်တော်တို့ကကိုယ်တိုင်ကိုကြဟိုသွားရောက်လှူဒန်းခြင်းနဲ့အဲတကယ်ဖြစ်နေတဲ့နေရာတွေကိုနုပညာရှင်တွေအနေနဲ့ကတော့ live ပေးမဲ့သူတွေဆိုရင်တော့လေကျွန်တော်တို့တခါအတူတူသွားရောက်ပြီးတော့လှူဒန်းမှာပေါ့နော်တချို့နေရာတွေကြတော့လေဟိုတကယ်လို့မသွားသင့်တဲ့နေရာတွေကိုရှစ်ခဲ့လို့ရှိရင်လေကျွန်တော်တို့ဟိုဟာဘန်အကောင့်အနေပဲဆက်သွယ်ပြီးတော့လှူဒန်းလို့ရတဲ့နေရာတွေဆိုလို့ရှိရင်လေတိုက်ရိုက်လှူဒန်းမှာပါပဲအဲစကားလက်ဆောင်လေးဆိုလို့ညကျွန်တော်အကူတယောက်တင်ထားတဲ့စူတောင်းဆိုတဲ့ကြပြလေးတော့ကျွန်တော်ကကြိုက်တယ်ကြိုက်လို့သူ့ကိုဒီ page လေးမှာအဲ့ဒါလေးကိုယူသုံးခွင့်နဲ့ကျွန်တော်ခွင့်တောင်းမှုဖုံးဆက်တာမရသေးဘူးဒါပေမဲ့အဲ့ဒါလေးကျွန်တော်ရွတ်ချင်တယ်ဟူဟူပြောလိုက်တော့တတိယသွားတော့ပေါ့နော်၅ဘိုက်ပါတယ်ပေါ့အပေါ်၃ဘိုက်ကိုကျွန်တော်ခဏဖယ်လိုက်ပြီးတော့မြန်မာပြည်မှာကက်ယောဂကင်းကွာအမြန်ဝေးပါစေကဘာတခွင့်ယောဂဆင်ချစ်ခင်စီလုံးပျော်ပါစေအဲ့ဒီစူတောင်းလေးတိုင်းပဲစူတောင်းနေပါတယ်ဟုတ်မကြုံမှုတဲ့ပြဿနာဆိုတော့လေဟိုဘလူဘလူခံစားမှလည်းမသိဘူးဘလူဝင်လည်းမသိရတဲ့အတွက်ဒါကျွန်တော်စိတ်ပေါ့နော်ကျွန်တဲ့လူတွေမှလည်းဒီလူရှိပါလိမ့်မယ်ဘာဟိုဟိုအဥပမာပြောမယ်ဆိုရင်ကျွန်တော်နာခေကိုအရင်တော့မကြုံဘူးဆိုတော့နာခေဆိုတော့ဘလောက်ပြင်းလဲမှကျွန်တော်ကမသိတာမြန်မာပြည်ကတစ်ခါမှမမြုံဘူးလားနာခေဆိုတော့အဲ့လိုမျိုးဝင်လဲတကယ်လဲဝင်လာရောအကုန်လုံးတော်တော်မကြုံဘူးတဲ့ဥစ္စာကြီးကြုံရတာအဲ့လိုပဲဒီကိုဗစ်ဝင်လာတဲ့ဥစ္စာကလည်းကျွန်တော်မဟန်းတယ်ဘူးဒါပေမဲ့အကုန်လုံးဒီနိုင်ငံမှာရှိတဲ့နုပညာသမားမဟုတ်ဘူးဒီရှိသမျှကလေးသူငယ်ဟိုကလည်းရက်မြေပို့ဖို့ရဲအကောင်လုံးပေါ့နော်ချမ်းသာချမ်းသာပါပြည်ကျွန်တော်ဆုတောင်းပါတယ်တိတ်တို့လေးမှာတင်းကျုံနေမယ်တင်းတယ်ဆိုတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အခုပတ်သက်ရာတက်ဆိုင်ရာဒီလူကြီးတွေကဒီအစိုးရကောလူကြီးတွေကောအကောင်လုံးကစနစ်တကျနဲ့သူတို့ထိန်းချုပ်နေတာပဲကျွန်တော်တို့ဒီလူတွေပဲကျွန်တော်တို့ကိုယ့်ကိုယ်ယူဆိုင်မယ်ဟိုလက်ကိုပုံမှန်ဆေးမယ်ပြီးရင်ရဟန်းချက်သုံးမယ်ဟိုနောက်ကိုဒီအတိအတွေ့အကင်အတွေ့တွေကိုကိုကစင်ကျင်မယ်ဆိုလို့ချင်းတယောက်ချင်းစီတူးချင်းစီစင်ကျင်လိုက်မယ်ဆိုရင်ကျွန်တော်ကဒါ
လူကြီးတွေလည်းတေချာစနစ်ကြလုပ်နေတဲ့အတွက်ကျွန်တော်တို့ဒီယောဂါဒီမှာခဏလေးနဲ့ပြီးသွားမှာပါတခြား message ပေးနေတာတော့လောတယ်တော့ဟိုကျမကြီးဝင်းကြီးသားထုတ်ပြန်တဲ့ main ချမှတ်ချက်တွေကိုပဲကျေးဇူးပြုပြီးတော့ like နာပေးကြပါလို့အာမြန်မာနိုင်ငံနေသားနဲ့ဆိုရင်တော့မဖြစ်မနေထွက်ရမယ့်လူတန်းစားတွေလည်းကျွန်တော်မြန်မာနိုင်ငံမှာအများကြီးဖြစ်တဲ့အတွက်မဖြစ်မနေထွက်ရမယ်ဆိုလို့ရှိရင်လည်းမလုံတဲ့လုံထိုက်တဲ့မဖြစ်မနေလုံရမယ့်အချက်လေးတွေကိုလုံဆောင်ကြပါလို့